ဓမ္မချစ်ခင်သူတော်ရှင်များအားလုံးကိုစိတ်နှပြဆင်ထားဝရကျမ်းမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလိုအင်ဆန္ဒမန္တမြပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ကဲဒီဗီဒီယိုပိုင်းလေးတစ်ပိုင်းကိုဒီဗီဒီယိုပိုင်းလေးတစ်ပိုင်းကိုဦးဇင်းနဲ့အတူတည်တည်ချာချာလေးကြည့်ကြရအောင်။ဒီဗီဒီယိုပိုင်းထဲမှာဦးဇင်းတို့အားလုံးသောဓမ္မချစ်ခင်သူတော်ရှင်တို့အတွက် အမဒမတံပိုးကြီးမားတဲ့အရာတစ်ခုကိုဒါဗီဒီယိုရဲ့နောက်ဆုံးမှာဦးဇင်းမျှဝေပေးသွားမှာဖြစ်ပါတယ်။အဲ့တော့အရှိဆုံးဒီဗီဒီယိုဖိုင်လေးကိုဦးဇင်းနဲ့အတူအားလုံးသောဓမ္မချစ်ခင်သူတော်ရှင်များကြည့်ကြရအောင်။ပမကကျုပ်ဆရာတော်ဖရာကြီးကိုအီမီဇန်ဆိုတဲ့မအီမီဇန်ဆိုတဲ့ဓကမတယောက်ကနေပြီးတော့ မင်းမြန်ရှောက်ထားတာလေပါကဲတခြားလေးကြည့်ကြရအောင်ဝင်ပူးတာလေဝင်ကတ်တာလေခဏခဏဖြစ်တယ်တဲ့အဲ့ဒါလေးရှောက်ရှောက်ဒီစိတ်ကိုတပည့်တော်ဘယ်လိုမျိုးစူးစမ်းအထုတ်ပြီးတော့ကြော်ဖြတ်ရမလဲခင်ဗျာကိုယ်စိတ်ကဖြစ်တာလားဟိုတယ်ဘယ်လိုဖြစ်တာဘယ်လိုဖြစ်လဲဆိုတော့တပည့်တော်ကဟိုဆရာလေးဝတ်ပြီးမှအဲ့ဒါလေးဝင်ပူးတာဝင်ကတ်တာခဏခဏဖြစ်တယ်တဲ့ အဲ့ဒီစိတ်ကိုတပည့်တော်ဘယ်လိုကြော်ဖြတ်ရမလဲဘယ်လိုလုပ်ရမလဲပေါ့ဒါကိုမေးမြန်းလျှောက်ထားတာဘယ်လိုဝင်ကတ်တာလဲခဏခဏဖြစ်တယ်တဲ့အဲ့ဒါလေးလျှောက်ထားတာကိုတပည့်တော်ဘယ်လိုမျိုးစူးစမ်းအထုတ်ပြီးတော့ကြော်ဖြတ်ရမလဲခင်ဗျာကိုယ်စိတ်ကဖြစ်တာလားဟိုတယ်ဘယ်လိုဖြစ်တာဘယ်လိုဖြစ်လဲဆိုတော့တပည့်တော်ကဟိုဆရာလေးဝတ်ပြီးမှအဲ့ဒါလေးဖြစ်တာဗျာဆရ
ဒါပေမဲ့အဲ့ဒီဆရာလေးဝတ်ပြီးတော့တပည့်တော်အဲ့ဒါတွေတောက်လျှောက်ကဖြစ်သိလိုက်တာတွေမြင်လိုက်တာတွေကြွကြူပြီးတော့သိတယ်ခင်ဗျာတကယ်လည်းဖြစ်ဖြစ်လာတယ်ခင်ဗျာအဲ့ဒီခါလေးကျတော့တပည့်တော်စိတ်မြင့်တော့အောင်ထိဖို့ဖြစ်ပါတယ်ခင်ဗျာအဲ့ဒါတပည့်တော်အဲ့ဒီ level ကိုဘယ်လိုမျိုးကြော်ရမလဲခင်ဗျာအဲ့ဒါကကိုယ်စိတ်ထဲအကြောင်းဖြစ်တာလားတော့မဟုတ်တခြားနောက်ဆက်အကြောင်းဖြစ်တာလားအဲ့ဒါကိုကွာတတိထားဖို့တော့လုံးဝပေါ့နော်မှန်ပါဗျာဒီတက္ကမတီဒေါဥစင်တို့သူ့ဗီဒီယိုဖိုင်လေးတစ်ဖိုင်တစ်ဖိုင်တွေ့ဘူးပါတယ်ဝင်ပူးတာပေါ့အဲ့တော့သူကခဏခဏဝင်ပူးတတ်တဲ့သဘောမှရှိတယ်ပေါ့အဲ့တော့ဝင်ပူးတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တချို့ကြတော့လည်းပဲအာပူးတာကတ်တာတွေကတို့များတော့အယုံကြည်မရှိပါဘူးတချို့ကလည်းပြောကြတယ်တကယ်တော့ပူးတာကတ်တာဆိုတာကတကယ်လည်းရှိပါတကယ်ရှိတာရှိတယ်လို့တကယ်မဟုတ်ပဲနဲ့လောက်ကြံပြီးတော့ပူးကတ်တာတွေလည်းရှိတယ်ပေါ့ဒါဥစင်းတို့ဟိုငငယ်တွေကနေခုချိန်ထိပူးတာကတ်တာတွေမြင်ဘူးတယ်တွေ့ဘူးတယ်ကြားဘူးတယ်ဒါတရေဝင်ပူးကတ်တာတို့ဥဒ္ဒဇောက်တွေဝင်ပူးပြီးတော့ပြောဆိုတာတို့ဒီလိုစရှိသည်ဒါပူးတာကတ်တာတွေမြင်မှုတွေ့မှုပါအဲ့ဒီအဲမှမှတကယ်အစ်စ်မှန်ရှိတယ်လို့လူပူးလို့ခေါ်တဲ့လှုပ်ကြံပြီးတော့ပူးကြတဲ့သူတွေလည်းရှိတယ်ပေါ့အဲ့တော့ဒီကနေ့ခင်မှာတော့ပူးတဲ့အဲမှာတော့ဒါဥစင်းတို့သတိထားမိတာပေါ့ဟိုးတုန်းကဥစင်းတို့မမြင်ဘူးတာတွေမြင်ဘူးရတယ်ဘာလဲဆိုတော့အခုခေတ်စားနေတဲ့နဂါးတွေဝင်ပူးတယ်ပေါ့နဂါးလည်းပဲအများဆုံးကဒါနဂါးမတွေပဲဝင်ပူးကြတယ်နဂါးထီရတော့မင်းမတမတွေ့ခဲ့ပါတယ်ပူးတာတွေ့တော့တွေ့ဘူးတယ်တခါလားမသိဘူးအမှတွေ့ဘူးလိုက်သေးတယ်အဲ့တော့နဂါးတွေဒီခေတ်ထဲမှာဒါဝင်ပူးတာတော်တော်များများတွေ့ရမြင်ရကြားရတယ်ပေါ့ဒါဥစဉ်ထင်ပါတယ်နောက်ပိုင်းကျရင်တော့ဒါဂလုံးတွေပါတွေလည်းပဲဒါဝင်ပူးတာတွေပါတွေရှိရင်လည်းရှိလာနိုင်တယ်ပေါ့အဲ့တော့ဒီမှာကဝင်ပူးတာကိုဘယ်လိုကြော်ဖြတ်ရမလဲဝင်ပူးတဲ့စိတ်သူ့ခဏခဏဝင်ပူးတာတွေဖြစ်တယ်ပေါ့သူလည်းပဲငကားဝင်ပူးပူးပါတယ်အဲ့တော့ဆရာတော်ဘုရားကြီးကဘာမိတ်ကြလဲဆိုတော့မိမိစိတ်ကဖြစ်တာလားသူတပားပယောကကြောင့်ဖြစ်တာလားဒီဝင်ပူးတဲ့ဆိုတဲ့ကိစ္စမိမိရဲ့စိတ်ကစိတ်ကြောင့်ဖြစ်တာလားစိတ်ကပူးခြင်းလို့ဝင်ပူးလိုက်တာလားဒါမှမဟုတ်သူတစ်ပါးရဲ့ပျောကကြောင့်ဖြစ်တာလားဆိုတာကိုတော့
ဒါတတိထားဖို့လိုတယ်တဲ့သိထားဖို့ဒါအရေးကြီးတယ်ပေါ့ဒါကိုဆရာတော်ဘုရားကြီးကမိတ်ကြတာပါထီဖို့ဖြစ်ပါတယ်ခင်ဗျာအဲ့ဒါဒီဘက်တော့အဲ့ဒီ level ကိုဘယ်လိုမျိုးကြော်ရမလဲခင်ဗျာအဲ့ဒါကကိုစိတ်ထဲအကြောင်းဖြစ်တာလားတော့မဟုတ်တခြားနောက်ရှေ့အကြောင်းဖြစ်တာလားအဲ့ဒါကိုကိုကတတိထားဖို့တော့လုံးဝပေါ့နော်မှန်ပါဗျာအနောက်ရှေ့အကြောင်းဆိုလို့ရှိရင်တော့ကိုနောက်ရှေ့နေတဲ့ဟာကိုလည်းရမေတ္တာပို့ကုသိုလ်ကောင်းမှုတော့ပြီးတော့သူ့အတွက်အပြေရမေတ္တာပို့မယ်ဟုတ်သူ့အတွက်ရသဖြာတဲ့စိတ္တပရေချာနေရှိပြီးတော့အမြယူပါပြီးတော့ကိုယ်လာပြီးတော့နောက်ရှေ့ဘလုတ်ပါနေနော်မှန်ပါတယ်ရတဲ့ပိတ္တကိုပါမယ်ဆိုပြီးတော့အထဏပိတ္တအဲ့တော့ဆရာတော်ဘုရားကြီးကမမိတ်ကြလဲမိမိရဲ့စိတ်ကြောက်ဖြစ်တာလားသူတပားပြောကသူတပားနောက်ရှေ့ကြောက်ဖြစ်တာလားဒီလိုမိတ်ကြပြီးတော့သူတပားရဲ့အနောက်ရှက်ကြောက်ဖြစ်တယ်ဆိုလို့ရှိရင်တဲ့ဘုရားမစီမီပန်းရေချမ်းစရှိသည်ပေါ့ကုသိုလ်ကောင်းမှုတွေပြုလုပ်ပြီးတော့အဲ့ဒီနောက်ရှက်တဲ့သူကိုဒါမြတ်တန်ပေးဝင်မယ်မေတ္တာပို့မယ်မိမိကိုလည်းပဲမနောက်ရှက်ဖို့ကိုလည်းပဲဒါမေတ္တာရက်ခံရမယ်ဆိုပြီးတော့ဒါဒီလိုမျိုးဆရာတော်ဘုရားကြီးကလမ်းညွှန်မိတ်ကြပါတယ်ကိုနောက်ရှက်နေတဲ့ဟာကိုအဲ့ဒါမေတ္တာပို့ကုသိုလ်ကောင်းမှုတော့ပြီးတော့သူ့အတွက်အပြေရမေတ္တာပို့မယ်ဘုရားသူ့တွေရသဖြာတဲ့စိတ္တပရေချမ်းနေရှိပြီးတော့အမြယူပါပြီးတော့ကိုယ်လာပြီးတော့နောက်ဆက်ဘလုတ်ပါမယ်နော်မှန်ပါတယ်ရတဲ့မေတ္တာပို့ပါမယ်ဆိုပြီးတော့အထဏပိတ္တဆိုတဲ့ကာရလေးတော့အဲ့ဒါကိုရရရရကောင်းတယ်အဲ့ဒါလေးအထဏမေတ္တဆိုတဲ့ကာထာလေးတပုတ်ကိုတဲ့ရရင်ကောင်းမယ်တဲ့အဲ့ဒါလေးယူရင်ကောင်းတယ်တဲ့ဒီဗီဒီယိုပိုင်းထဲမှာဓမ္မကြည့်ခင်သူတို့ဇင်တို့အတွက်အင်မတမတမှုကြည့်ပါတဲ့အရာကိုဦးဇင်မျှဝေပေးမယ်ဆိုတာတခြားမဟုတ်ပါဘူးဆရာတော်ဘုရားကြီးမိတ်ကြတဲ့အထာဏမိတန်ဂါတာဖြစ်ပါတယ်ဒီဗီဒီယိုလေးဆုံးတဲ့ခါကျရင်ဦးဇင်မျှဝေပေးပါမယ်ဒါအလိုရှိတဲ့သူလိုလားတဲ့သူတွေအတွက်ပေါ့ကဲဆက်ပြီးတော့နားထောင်ကြည့်ရအောင်ဒါလေးရွတ်ထားပြီးနောက်ဆုံးမှာအဲ့ဒီစာလေးကိုရေးပြီးတော့ဆောင်းထားလိုက်ရတယ်အထာအဲ့ဒီအထာနာမေတ္တန်ဆိုတဲ့ဂါထာကိုရွတ်လဲရွတ်မယ်လာစာရွတ်လေးနဲ့ရေးမယ်ပလတ်စတစ်လောင်းပြီးတော့တချို့အိတ်ကတည်းကဆောင်ထားတယ်ပေါ့ဒါအဆောင်သဘောမျိုးနဲ့ဆောင်ထားရင်လည်းရတယ်တဲ့ဆရာတော်ဘုရားကြီးကအထာမေတ္တန်ရဘူးလားမသိဘူးရပါရပါရပါရဘူးလားအထာနာမေတ္တန်ဘယ်လိုအနာဝါဒအေးတချို့ကျစာလေးရေးပြီးတော့ခလာလို့ရုပ်ပြီးလက်ဖွဲ့လေးလုပ်ပြီးတော့ထုတ်ထားတာတော့ဟုတ်တယ်မှန်ပါအဲ့ဒါတော့ကျိုးတဲ့အမှုတော့ရှိတယ်ပေါ့နော်မှန်ပါဗျာပြီးတော့ကိုယ်ကလည်းဘုရားတရားနဲ့အမြဲတမ်းလို့နေလို့ရှိတယ်အဲတပည့်တော်ညဝေပေါ့ပြင်းတယ်လုံးတယ်ဗျာတပည့်တော်တရားတလောက်ကတော့အဲသူတို့ရောက်လာတဲ့ခြေတိုင်းတပည့်တော်ကဘုရားတွေတည်ရတာလေအဲ့လိုအလှလေးတွေလုံးရတာလေအငြင်းလုံးရတယ်ဗျာသူတို့ကလည်းဒီလိုလည်းဖြစ်မှာပေါ့အတိတ်ကွာတွေကဆွေပြူတော့ခဲ့တာတွေဖြစ်နေတယ်အဲ့ဒီဆွေပြူတော့ခဲ့တော့ကိုအားကိုရတယ်ဖြစ်တယ်အဲ့တော့ကုသိုလ်ကောင်းမှုလုပ်ပြီးတော့ဘုရားနာပေးဝေပြီလားနော်ဒါဝေပေးဝေပြီးတော့ဖြစ်စေတဲ့ဘုရားအိမ်ပဲပြီးပါလူတွေကဝေမနောက်ရှက်ပါနဲ့လို့ပြောပါဘုရားဟုတ်တယ်မဟုတ်ပါဘုရားယနေ့ခါတော့ဘုရားကြီးတက်မောင်ပြေတာခတ်လာဦးအခုတော့ကောင်းသွားတယ်သူပြောတယ်ဘုရားတက်မောင်ပြေတယ်ဘုရားအဲ့လိုလေးလုပ်ကြည့်ပါလားမှန်ပါအဲ့လိုလေးလုပ်ကြည့်ရခုနအထဏပိတ္တအခုရေးရေးပြီးတော့လက်ဖွဲ့တော့ကတော့လုပ်ထားလိုက်လက်ဖွဲ့လုပ်သူ့ဘုဒီပတ်လောက်ကဲ့တဲ့ဆွဲထားပုဂ္ဂိုလ်ပါပြီးတော့လည်းအမြဲတမ်းလည်းရွတ်ရွတ်ပြီးတော့ကိုယ်ဝေဝေရောက်ပြီးတော့နောက်ဆက်ဖို့မပြူဘူးသူ့လည်းပြရမလားကိုယ်လာပြီးတော့ပေးနေတဲ့ပုဂ္ဂိုလ်ရှိတယ်တော့သူ့လည်းသူ့ဘောင်မလုပ်ပြီးပြီနော်မှန်ပါဗျာအဲ့လိုလုပ်ချင်ပါလားမှန်ပါဗျာအခါလေးကျရင်တပည့်တော်ဟိုတပည့်တော်ရဲ့တက်တလောက်ပေါ့ဗျာတရားအားထုတ်တဲ့ခြေလေးရှိတယ်ဗျာအဲ့ခြေကျရင်လည်းသူတို့ကတပည့်တော်ခံတာထဲမှာအလားလားထိုင်ပြီးတော့ခါလေးကျတရားကိုဖြိုလို့မရဘူးဗျာသူတို့ထိုင်ထိုင်နေတတ်တယ်ဗျာပြီးမှတပည့်တော်ကသူတို့ဒီလိုမျိုးတရားတပည့်တော်ခံတာထဲမှာတရားအားထုတ်ပြီးမှ
သူတို့ကထွက်သွားမှာတပည့်တော်ကတရားဖြုတ်လို့ရတယ်ခင်ဗျာဒါပေမဲ့တပည့်တော်ညံသိတယ်ခင်ဗျာတပည့်တော်စိတ်မဟုတ်ဘူးဆိုတော့အဲ့လိုမျိုးလေးတော့ခဏခဏကြုံရတယ်ခင်ဗျာအဲ့တော့ခုနလည်းပဲပြောပေါ့မေတ္တာကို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 နေတယ်ရောက်မနှောက်ရှိဘူးနော်ဆက်ပါဗျာကိုတော့တို့ချစ်တဲ့ဆိုရင်ညဝေးမယ်နော်ကိုလည်းရောက်မနှောက်ရှိပါနဲ့ဆက်ပါဗျာကိုတော့မဝေးပါနဲ့အဲ့လိုတော့အလုံးစုံဒါရီရလေဘုရားဟောတဲ့တရားလေးတွေမလဲပါတယ်နိမှန်ပါဗျာဘိရိတ်တွေကတော့လည်းရွတ်ပြီးတော့ခဏလို့အဲ့လိုနေတော့ပြိတ်တွေကတော့ရွတ်လာအဲမေတ္တာတုတ်ပဲရွတ်တယ်ဟုတ်ပြီအဲမေတ္တာတုတ်ကလည်းရမှာအဲမေတ္တာတုတ်ရွတ်ပြီးတော့သူတို့အများကြီးသူတို့ပြင်ကိုကိုကိုနဲ့အတိဆက်ဆုံးပုဂ္ဂိုလ်အများကြီးမေတ္တာတုတ်ကိုရွတ်မယ်အဲမေတ္တာတုတ်ကိုနာပါအကျင့်ကြီးတော့ရသူတဲ့ရှောင်းရတော့သူကလောက်ချမလို့အဖြေပြေးကြရတော့သူလက်စိတ်ပါလာစိတ်ပါလာအဲ့လိုလေးဆွဆောင်းဆရာတော်ဘုရားကြီးမိကြလမ်းညွန်ချက်လေးပေါ့ဒီဒကမတိခဏခဏဝင်ပူကတ်လို့ဒါဆရာတော်ဘုရားကြီးကိုရှောက်တယ်ဒီဝင်ပူကတ်တာကိုဒါဘယ်လိုကြော်ဖြတ်ရမလဲပေါ့ဆရာတော်ဘုရားကြီးကမိမိရဲ့စိတ်ကြောင့်မိမိရဲ့စိတ်ကဖြစ်တာလားဒါမှမဟုတ်တကယ်ဘုရားနောက်ရှက်တာလားဒါဝင်ပူးဝင်ကက်ဖြစ်တာဟာဘာကြောင့်လဲဆိုတာကိုတော့တတိထားဖို့လိုတယ်ဆိုတဲ့အကြောင်းကိုမိကြပြီးတော့တကယ်လို့ဘုရားနောက်ရှက်တာဆိုလို့ရှိရင်ဖယားမကုသိုလ်ကောင်းမှုတွေလုပ်စီမီပန်းရေချမ်းအစားရှိသည့်ကက်လူတန်းပြီးတော့ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့အဲ့ဒီမိမိကိုနောက်ရှက်တဲ့ပုဂ္ဂိုလ်ကိုမနောက်ရှက်ဖို့ဒါမေတ္တာပို့ရမယ်မနောက်ရှက်ဖို့ပြောရမယ်ကုသိုလ်အဖို့ပါကားကိုလည်းပဲအမြတမ်းပြေဝေးရမယ်ဆိုတဲ့အကြောင်းကိုဆရာတော်ဘုရားကြီးကမိတ်ကြပါတယ်ပြီးတဲ့ခါကျတော့ဆရာတော်ဘုရားကြီးကအထာဏမေတ္တံဂါထာကိုဒါရွတ်နိုင်ကောင်းတယ်ဆိုတဲ့အကြောင်းကိုမိတ်ကြပါတယ်ပရိတ်တော်တွေကိုလည်းပဲဒါရွတ်ဖတ်နိုင်မယ်ဆိုလို့ရှိရင်ဒါကောင်းနေဆိုတဲ့အကြောင်းကိုမိကြလမ်းညွှန်ပေးတာဖြစ်ပါအဲ့တော့ဒီဗီဒီယိုပိုင်းတွေကဓမ္မကြည်ခင်သူတို့ဇင်တို့အတွက်အင်မတန်မတမုကြီးမတဲ့ဘုရားတခုကိုမျှဝေပေးမယ်ဆိုတာကတော့ဆရာတော်ဘုရားကြီးမိကြတဲ့အဋ္ဌာဏမေတ္တဂါထာပဲဖြစ်ပါတယ်ဒီဂါထာဟာဦးဇင်တို့ငယ်စဉ်ကတည်းကဆရာတော်ဘုရားကြီးများရွတ်ပတ်တည်ဆဲကြတာကိုကြပူပါတယ်ဆရာတော်ဘုရားကြီးများကလည်းပဲဒီကတာကိုရွတ်ပတ်တည်ဆဲလို့ရှိရင်ဒါအသက်အန္တရာယ်ဘေးတွေကနေလည်းလွတ်မြောက်နိုင်တယ်ကိုယ်စိတ်နှဖျားကျန်းမာချမ်းသာခြင်းတွေနဲ့လည်းပဲပြည့်စုံနိုင်တယ်ဆိုတဲ့အကြောင်းကိုမိကြတာကိုဦးဇင်းတို့တွေမှတ်သားပူပါတယ်အဲ့တော့အလိုရှိအပ်တဲ့လူတွေအတွက်လိုအပ်တဲ့သူတွေအတွက်ဦးဇင်းဒါလေးကိုရွတ်ပြပါမယ်ဟိုမရဘူးသေးတဲ့သူတွေအတွက်ပေါ့ရပူပိသားသူတွေကတော့ဒါမလိုအပ်တော့ပါဘူးဟုတ်လားဆက်ပြီးတော့ရွတ်ဖတ်နေဖို့ပါပဲအဲ့တော့မရသေးတဲ့သူတွေအတွက်ဒါဥစဉ်ရွတ်ဖတ်ပြပါမယ်အဋ္ဌာဏမေတ္တံဘိက္ခဝေအနဝကာတောယံပရုပက္ကမေနတထာဂတံဇီဝိတာဝောရောပေယအနုပက္ကမေနဘိက္ခဝေတထာဂတာပရိနိဗ္ဗာယံတိဧတေနတစ္ဆဝိစေနသုတိမေဟောတုတပ္ပတာဒီနေရာမှာသုတိမေဟောတုတပ္ပတာဆိုတာကမိမိအတွက်ကိုယ့်အတွက်ကိုရွတ်တာဖြစ်ပါတယ်တကယ်လို့မိမိမှာတပါးသူတပါးတူတူတယောက်အတွက်ကိုရွတ်ဖတ်ပေးခြင်းတယ်ဆိုလို့ရှိရင်ဒီမေနေရာမှာတေလို့ပြောင်းပြီးတော့သုတိတေတဝေထောတဝင်ဘူးရေတေသုတိတေဟောတုတပ္ပတာလို့ရွတ်ဖတ်ရမှာဖြစ်ပါတယ်ပြန်ရွတ်ဖတ်ပြပါမယ်အဋ္ဌာဏမေတံဘိက္ခဝေအနဝကတောယံပရုပက္ကမေနတထာဂတံဇီဝိတာဝောရောပိယအနုပက္ကမေနဘိက္ခဝေတထာဂတပရိနိဗ္ဗာယံတိဧတေနသစ္စာဝိဇေနသုတိမေဟောတုတပ္ပတာဧတေနသစ္စာဝိဇေနသုတိတေဟောတုတပ္ပတာဒါအဋ္ဌာဏမေတံဂါထာသို့မဟုတ်တတ်တော်မြေဂါထာဖြစ်ပါအလုံးမဲ့ဒါလေးကိုဒါအလိုရှိအပ်တယ်လိုလားတယ်ဆိုလို့ရှိရင်ကောင်းကျိုးကိုလိုလားကြတယ်ဆိုရင်ဒါလေးကိုရအောင်ကြက်မှတ်ပြီးတော့
ဒါနနတ်တိုင်းနေ့တိုင်းညတိုင်းမိမိတို့ရုပ်ပတ်နိုင်ရင်ရုပ်ပတ်နိုင်သလောက်ပေါ့ဒါအကျိုးများပါတယ်ဒါလေးကိုနေ့စဉ်နေ့တိုင်းညစဉ်ညတိုင်းဒါရုပ်ဖတ်ပြီးတော့အသက်ပြီးအန္တရာယ်တွေကနေပြီးတော့ဒါကင်းဝေးကြမှာဖြစ်ပါတယ်ကဲအလုံးသောဓမ္မချစ်ခင်သူတော်ရှင်များအထာဏမေတ္တံဂါထာတတ်တော်မြင့်ဂါထာဆိုတဲ့ဒီဂါထာကိုအလုံးကိုစီကိုငတ်ရအောင်ကြက်မှတ်ပြီးတော့အလုံးရွတ်ဖတ်နိုင်ကြ၍ကိုစိတ်နှပြချမ်းမှချမ်းသာအန္တရာယ်ကင်းကွာအသက်ရှိကြစွာဖြင့်သာသနာအကျိုးကိုလည်းပဲတည်ဖို့ဆောင်ရွက်နိုင်ကြကုန်သောတရားတိမြင့်မျက်နှိပ်ပံသို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတော်ကောင်းသူမြတ်လောင်များဖြစ်နိုင်ကြပါစေ။